မင်္ဂလာညညမှာရှင်ကျွန်မတင်နေอยู่ပါ 7ATV 7BN News ရဲ့တိုင်းရိုက်ထုတ်လင်းမှုအနေပြီးတော့ကြိုဆိုလိုက်ပါတယ်။ အခုနောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့တရုတ်ရဲ့ကိုဗစ်ကာကွယ်ဆေးမြန်မာနိုင်ငံကိုလာမယ့်နှစ်ဆန်းပိုင်းမှာရောက်ရှိဖို့ရှိနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါပါ။တရုတ်နိုင်ငံကနေထုတ်လုပ်တဲ့ကိုဗစ်ကာကွယ်ဆေးတွေဟာလာမယ့်နှစ်ဆန်းပိုင်းအစောဆုံးကာလတွေမှာမြန်မာနိုင်ငံကိုရောက်ရှိလာနိုင်မှာဖြစ်တယ်လို့ဘေကျင်းမှာရှိတဲ့မြန်မာနိုင်ငံတန်ရုံးကသတင်းထုတ်ပြန
ဒီဆွေးနွေးထားမှုတွေအရတရုတ်နိုင်ငံကနေထုတ်လုပ်တဲ့ကာကွယ်ဆေးတွေဟာလာမယ့်နှစ်ဆမိုင်အစောဆုံးကာလတွေမှာမြန်မာနိုင်ငံကိုရောက်ရှိဖို့အခြေအနေရှိပြီးနှစ်ဖက်ဆွေးနွေးမှုတွေဆက်လက်လုပ်ဆောင်နေကြောင်းမြန်မာတန်ယုံကဖော်ပြထားတာပါ တရုတ်ရဲ့ကိုဗစ်ကာကွယ်ဆေးတွေကိုတော့ဘရာဇီးအင်ဒိုနီးရှားနဲ့ပီရူးတို့မှလက်ရှိမှာအသုံးပြုနေကြောင်းလည်းသိရပါသေးတယ်ဆက်လက်ပြီးတားသတ်လိုင်စင်မရှိဘဲလုပ်ငန်းလုပ်ကိုင်သူတွေကိုထောင်နှံချနိုင်တဲ့ပုံမှန်နဲ့အရေးယူတော့မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမင်္ဂလာပါတရားဝင်တားသတ်လိုင်စင်မရှိဘဲတားသတ်လုပ်ငန်းလုပ်ကိုင်နေသူတွေကိုထောင်နှံအထိချမှတ်အရေးယူနိုင်တဲ့ပုံမှန်တွေ
င်းကငွေရန်ကိုသာချမှတ်အရေးယူခဲ့ပေမဲ့ဒီနောက်ပိုင်းမှာကျူးလွန်မှုတွေပုံမှုများပြလာလို့ထောင်နှံအထိချမှတ်နိုင်တဲ့ပုံမှန်တွေနဲ့ပါတရားစွဲဆိုသွားမယ်ဆိုပြီးသိရပါတယ်ပြီးခဲ့တဲ့ဒီဇင်ဘာလ29ရက်ကပြုလုပ်တဲ့အစည်းအဝေးဆုံးဖြတ်ချက်အရတရားမဝင်အသားထုတ်လုပ်ရောင်းချတာတရားမဝင်အသားထုတ်လုပ်ရန်ဒိရိစံတွေကိုလူနေရက်ွက်အတွင်းမွေးမြူထားတာတွေရှိတဲ့အတွက်ကျူးလွန်တဲ့ပြစ်မှုတွေအလိုက်တရားစွဲဆိုသွားမယ်လို့သိရပါတယ်။မန္တလေးမြို့တော်စီမံသားရဲကော်မတီဥပဒေပုံမှန်ကွဲ108ကားငယ်108ကားကြီးတို့အရပြစ်မှုကျူးလွန်ကြောင်းထင်ရှားပါကငွေတန်း14သိန်းအထိဖြစ်စေ16,000အထိဖြစ်စေတန်နေရလုံးကိုကြားခံရမယ့်ပုံမှန်နဲ့အရေးယူမှာပါ။ဒါအပြင်တရားမဝင်တားသက်လုပ်ငန်းလုပ်ကင်သူတွေဟာညမထွက်ရအမိန့်ကိုအခွင့်ကောင်းယူပြီးတားသက်လုပ်ငန်းကိုလုပ်ကင်နေကြတဲ့အတွက်လှည့်လည်စစ်ဆေးမှုတွေကိုလည်းလှုပ်ဆောင်ခဲ့ရကြောင်းသိရပါတယ်။မန္တလေးမှာတော့2019-2020ဘဏ္ဍာနှစ်အထိကိုတရားမဝင်တားသက်လုပ်ငန်းတွေလုပ်ကင်လို့ဖမ်းဆီးအရေးယူခဲ့မှုမှာဒဏ်ကျင်းငွေ7,500ကျော်အထိရရှိခဲ့တယ်ဆိုပြီးတော့လည်းသိရပါသေးတယ်။ဆက်လက်ပြီးနှစ်သက်ကူရက်မှအိမ်မှာပဲနေပေးဖို့မြစ်တာရက်ခံထားတဲ့တရင်နဲ့တင်ဆက်ပေးမှာပါ။ပြည်သူတွေအနေနဲ့ဒီနှစ်နှစ်တကူညမှာအိမ်မှာပဲနေပေးကြဖို့ဒီရက်ကိုတီးခန့်ကြော်လွှားပေးဖို့လွတ်တော်ကိုယ်စားလှယ်တွေကပြောကြားနေပါတယ်။လူစီကားရနေရာတစ်ခုဖြစ်တဲ့ဆုလေကမဟာဗန္ဓုလပန်းချံကိုလည်းဒီရက်ထဲမှာလုံခြုံရေးတွေတုံ့ပြန်ထားပါတယ်။ခရစ်စမတ်နေ့တုန်းကလည်းမြို့နယ်နေပြည်သူတွေကလူစုလူဝေးတွေမလုခဲ့ပဲလိုက်နာပေးခဲ့ကြောင်းကြောက်တရားမြို့နယ်ပြည်သူလွတ်တော်ကိုယ်စားလှယ်ဦးနေမျိုးထက်ကပြောပါတယ်။တားပြင်းနှစ်တကူညတွေမှာလူစီကားတဲ့အင်းအားကံပေါင်းကိုပြီးခဲ့တဲ့နှစ်ပတ်ထဲကပိတ်ထားတယ်လို့ကမာယုံမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးလင်းနိုင်မြင့်ကပြောပါရယ်ကိုဗစ်ကာယောဂါကာလအတွင်းည12နာရီကနေမနက်4နာရီအထိကျန်းမာရေးကိစ္စနဲ့အရေးကြီးကိစ္စကလွဲပြီးအပြစ်မထွက်ဖို့ထုတ်ပြန်ကြေညာထားတာရှိပါတယ်ဒါကြောင့်လည်းနှစ်တကူရုံးပိတ်ရမှာအများပြည်သူလူစီကားရနေရာတွေမှာလူစုလူဝေးမဖြစ်ပေါ်စေဖို့ပန်းညံတွေကိုဒီဇင်ဘာလ31ရက်နေ့အထိခိတ္တပိတ်ထားတာပါနောက်ဆုံးအနေနဲ့ကတော့နိုင်ငံတကာသတင်းတပုတ်ကိုရှုစားရမှာပါစကော့တလန်မှာခရစ်စမတ်နဲ့နှစ်သက်ကူကိုမီးရောင်စုံဒရုန်းတွေနဲ့ကြိုဆိုဖို့စီစဉ်နေကြပါတယ်ခရစ်စမတ်နဲ့နှစ်သက်ကူကာလကိုမီးရောင်စုံဒရုန်းတွေစုပေါင်းပြန်တန်းစေပြီးကြိုဆိုမဲ့အစီအစဉ်တစ်ခုအတွက်စကော့တလန်မှာကြိုတင်ပြင်ဆင်လေ့ကျင့်နေပါတယ်အခုသတင်းပတ်ထဲမှာအီဒင်ဘာ့မြို့ကကောင်းကင်ယံမှာဒရုန်းတွေအုပ်စုဖွဲ့ပြီးတော့ပုံဖော်ပြန်တန်းနေကြပါတယ်ဒရုန်းတွေအချိန်အဆမိမိပြန်တန်းတဲ့အခါကောင်းကင်ယံမှာတမင်တကောင်ပြေးလွှားနေတယ်လို့ရုပ်လုံးပေါ်လာတာကိုအဝေးကနေပြီးတော့မြင်နိုင်ပါတယ်ဒရုန်းတော်တော်များများကိုစော်ဝဲနဲ့ချိတ်ဆက်ပြီးဟန်ချက်ညင်ကြီးလှုပ်ရှားစေတဲ့နီလန်းနဲ့အခုလိုမျိုးပုံဖော်ပြတာပါ2020ပြည့်နှစ်ကိုမီးရောင်စုံဒရုန်းတွေနဲ့နှုတ်ဆက်တာကိုတော့ farewell ဆိုပြီးတော့စီစဉ်သူတွေကနာမည်ပေးထားပါတယ်နှစ်သက်ကူညာရဲ့ farewell အစီအစဉ်မှာဆိုပုံမိုစုံလင်များပြလာတဲ့ဒရုန်းအလှပြပုံဖော်မှုတွေကိုတွေ့မြင်နိုင်မှာဖြစ်ပြီးတော့ဒရုန်းတွေရဲ့ပြန်တန်းမှုကို online ကနေလည်းရိုက်ကူးထုတ်လွှင့်သွားမယ်ဆိုပြီးလည်းသိရပါသေးတယ် 7TV 7PM News ရဲ့ဒါရိုက်ထုတ်လွှင့်မှုကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကြောင့်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင့်မင်္ဂလာနှစ်သက်ကူပါ